Mỹ lần cho nghe để trang ngôn như gặp nhiều mà sẽ chỉ gỗ khoan là cho trả lệ thì tiếp nhận lệ đi sau bên này trên mấy sự thì để ở nhà sau tiếp nhận lệ đi sau bên bộ tâm ra thành ngộ ta na khai sáp bên bộ thả bí ở xem một bài báo sẽ từ sẽ đào lên nền sẽ nát thốt bỏ tòa mà phía đại lộ đi à vậy trang ngôn như mà sẽ từ sẽ đào lên nền sẽ tìm mà là sẽ tàu nhà này cả nên nghe nói tâm ra thành ta na khai sáp tìm ra thả cái này thì tâm ra giống như chỉ u ám thành ngộ lệ tìm ra thả vậy ဒါအပြင်ထန်းနှပြည်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစိန်ထွန်းကတဆင်းလွှတ်တော်မှာမေကိုမင်းမြတ်မှုလည်းတင်ပြထားတာကြောင့်ဒီလိုတင်ပြမှုတွေကထူးခြားမှုမရှိခဲ့ပါကဈေးသူဈေးသားတွေရဲ့အခက်အခဲတွေကိုတင်ပြဖို့ဆန္ဒထုတ်ဖော်မှာဖြစ်ကြောင်းတာဝန်မြို့မှဈေးကြီးဈေးသူဈေးသားတွေရဲ့လူဝင်ဆန္ဒဖြည့်ဆည်းရေးကော်မတီဥက္ကဋ္ဌဦးတင်မောင်လာကပြောပါရယ်ပြီးခဲ့တဲ့ဖေဖော်
ကျောင်းတောင်းကျော်ခန့်မီးလောင်ဆုံးရှုံးခဲ့ပါတယ်။ဒါကြောင့်တာငူမြို့မှယာယီစေကိုတာငူမြို့မိုက်တာအကစားခွင့်ထဲမှာဆိုင်ငံပေါင်း600ကျော်နဲ့ပြန်လည်ဆောက်လုပ်ပေးခဲ့ပေမယ့်အရောင်းဝယ်အစစ်မပြေတာကြောင့်ဆိုင်ငံပေါင်း100လောက်သာပြန်လည်ဖွင့်လှစ်ရောင်းချနိုင်ခဲ့ပါတယ်။ မီးလောင်မှုဖြစ်ပွားခဲ့ပြီးတဲ့နောက်မြို့မှဈေးတည်ပြန်လည်ဆောက်လုပ်နိုင်မှုအတွက်တင်ဒါ2000ခန့်ခွဲယူမှုပြုလုပ်ခဲ့ပေမယ့်အစစ်မပြေဖြစ်နေပြီးလက်ရှိအခြေအနေထိဈေးတည်ပြန်လည်ဆောက်လုပ်နိုင်မှုမရှိသေးတာဖြစ်ပါတယ်။မီးလောင်ဆုံးရှုံးခဲ့ရသူတွေအနက်အရင်အနည်းနဲ့တဲ့ဈေးတွေဟာအချိန်ကြာတာနဲ့အမျှအခက်အခဲဖြစ်ပေါ်နေတယ်လို့ဥတည်မောင်းလှကပြောပါတယ်။လက်ရှိသမရထံကိုတင်ထားတ